်မြန်မာကျတော့အခုမြန်မာနိုင်ငံရောက်လာတာကျတော့နှစ်ခွဲ၃နှစ်ထဲရောက်ပြီပေါ့နော်။အာရန်ကုန်မှာဆိုလို့ရှိရင်တော့ဆန္ဒ၃ခုရှိတယ်။အခုမှလေးမှာဆိုလို့ရှိရင်လည်းဒီဇန်နဝါရီလမင်္ဂလာမလေးမှာစပြီးဖွင့်လစ်ပါတော့မယ်ရှင်။ဩစတြေးလျအခုမှအစပြီးတော့မလေးကိုရောက်လာတာဆိုတော့ညီမတို့အနေနဲ့အစအဆုံးအထိ position အများကြီးလိုအပ်ပါတယ်။ for example ဆိုလို့ရှိရင်တော့ဒီ sales consultant ဆိုလို့ရှိရင်တော့လူရှိရအောင်မတို့လိုရဲပေါ့နော်။ sales consultant ဆိုလို့ရှိရင်တော့ဒီ service ပိုင်းမှာ sales အတွေ့အကြုံရှိနော်ပို့ပြီးအဆင်ပြေပါတယ်။ဒါလို့ရှိရင် sales commercial passionate ဖြစ်တဲ့သူဆိုလို့ရှိရင်တော့ပို့ပြီးအဆင်ပြေပါတယ်။ဒါလို့ရှိရင် target တွေနဲ့လည်းအလုပ်လုပ်နိုင်ရမယ်။ဒီ commission တွေပိုင်းနဲ့လည်းတိတိကျကျအလုပ်နိုင်မယ်ဆိုလို့ရှိရင်တော့ပို့ပြီးအဆင်ပြေပါရှင့်။ဒါလို့ရှိရင်လည်းဒီ teaching ပိုင်းတွေအစငယ်အမတို့စီမှာအများကြီးရှိပါတယ်။ပြီးလို့ရှိရင်ဒီ entry level တွေအတွက် reception officer အစားပေါ့နော်။လည်းမျိုး entry level တွေအတွက်ပါအမတို့ကစီစဉ်ပေးထားပါရှင့်။ကောင်းပါတယ်ဘာဖြစ်ဆိုတော့အရင်တော့ဆိုလို့ချင်း CV ကိုင်းပြီးတော့လျှောက်သွားနေရတယ်ပေါ့နော်ဒါပေမဲ့အခု job my job တို့ဒီလိုမျိုး recruitment website တို့ရောက်လာတဲ့ချိန်မှာကျတော့ကို CV ကိုအိမ်မှာကိုဟာကိုရေးပြီးတော့ by big position အပြင်ကမြန်ခေါ်နေရဆိုတာလေးကိုတစ်ချက်ကြည့်ပြီးတော့ကိုလျှောက်လိုက်ရုံနဲ့ click တစ်ချက်နှိပ်လိုက်ရုံနဲ့ဒီအလုပ်က apply ဖြစ်ပြီသားဆိုတော့ကိုအတွက်လည်းအချိန်သက်သာတယ် company တို့လည်းအရင် safe ဖြစ်ပါရှင့်စားထောင်ရဲအမတို့ဒီ my job ကိုပဲတုံးလာတာ my job ဆိုလို့ရှိရင်တော့နှစ်နှစ်ခွဲ၃နှစ်လောက်ရှိတော့မှာပေါ့ဒီမှာရောက်ကြရတုံးနေရဆိုတော့ပြီးလို့ရှိရင် my job ကဝန်ထမ်းတွေဆိုလို့ရှိရင်အမတို့တစ်ချိန်လုံး follow up လုပ်တယ်အဆင်ပြေလားဘယ်လိုလဲဒီမှာလိုအပ်တာရှိလို့ရှိရင်လည်းဘာတွေကူညီပေးရမလဲအမေကဖုန်းဆက်ပြီးတော့အမတို့နဲ့ my job တုံးရတာရန်အဆင်ပြေပါလိမ့်ရှင့်ဒီမှာတော့အခုလိုမျိုးမန်လေးမှာပထမဆုံးချင်းဒီ job fair လုပ်တဲ့ချိန်မှာပေါ့နော်candidate တွေလည်းအများကြီးလာတယ်ပြီးလို့ရှိရင်အလုပ်လာလျှောက်တဲ့သူတွေရောဒီ my job ဖက်ကောအများကြီးပန်ကူကီပြန်တက်မြိုင်ကျေးဇူးတင်ပါတယ်ပြီးလို့ရှင်လည်းဒီမှာလာလျှောက်တဲ့လူငယ်လေးတွေအလုပ်ရပါစေလို့ဆုတောင်းပေးပါရစေ myjobs.com.mm Myanmar's number one recruitment platform